ဒီတစ်ပတ်အာရှစီးပွားရေးကဏ္ဍမှာတော့တိရီလင်္ကာမှာလက်ရှိကြုံနေတဲ့မိုးကောင်ရေရှားပြဿနာကစီးပွားရေးပြန်ပြီးတော့နိုးထအစီမဲမျှော်လင့်ချက်ကိုထိခိုက်နေတဲ့အကြောင်းနဲ့တရုတ်နိုင်ငံထုတ် Xiaomi smartphone ရောင်းရတဲ့ဝင်ငွေဟာဒီနှစ်ဒုတိယ3လပတ်အတွင်းမှာ၄ရာခိုင်နှုန်းကျလာတဲ့အကြောင်းကိုညံဝင်းအောင်တင်ပြပေးထားပါတယ်ရှင်တိရီလင်္ကာနိုင်ငံမှာပြီးခဲ့တဲ့နှစ်ထဲဗန္ဒာရေးအကြက်တဲကျုံခဲ့ရပြီးနောက်တိုင်းပြည်စီးပွားရေးကိုကြားကန်ပေးဖို့ကမ္ဘာငွေကြေးရမုံငွေအဖွဲ့ IMF ကဒေါ်လာ3ဘီလီယံနီးပါးထုတ်ချေးတဲ့အစီအစဉ်လုပ်ခဲ့ပေမဲ့တိရီလင်္ကာစီးပွားရေးဖွံ့ဖြိုးမှုနှုန်းကနှေးကွဲလွန်းနေစေဖြစ်ပါတယ်။အဲ့ဒီလိုအနေထားကနေတိုင်းပြည်ရဲ့စီးပွားရေးနလန်ပြန်ထူဖို့ကြိုးစားနေတဲ့အခုလိုအချိန်မျိုးမှာမိုးကောင်ရေရှားပြဿနာကြုံနေရပြီးဒါကစီးပွားရေးပြန်နိုးထစေမယ့်မျှော်လင့်ချက်ကိုချိန်ချောက်လာနေပါတယ်။မိုးကောင်ရေရှားမှုကြောင့်နှွေစဘာထွက်နှုန်ကျဆင်းနေတယ်လို့လေသမားတွေကညှိတွားပါတယ်။ဘီမတပါမနာရေးတင်ကနေကွဲကြကြန်တဲ့စိုက်ပြိုးဖို့ရေလိုနေချိန်မှာရေကပြက်လက်နေပါတယ်အခုဆိုရင်ရေလောင်ကန်ထဲမှာတောက်ရေခန်းချောင်းနေလို့ရေကိုဝဲတောင်းနေရတာပါရေ1လီတာဘူးကို3ရူပီပေးရပါတယ်3ရက်လောက်ခြွေတာတောက်ရပါတယ်နေ့စဉ်လူမှုဘဝကခက်ခဲလာပါတယ်မိုးရေမရတာကြောင့်သူ့ရာတဲ့တီးနှံ95ရာခိုင်နှုန်းလောက်ပျက်စီးကုန်တယ်လို့ဆိုပါတယ်အယ်နီညိုရာသီဥတုအပြောင်းလဲကြောင့်မုတ်တုံမှုပုံမှန်မရခဲ့တဲ့အတွက်တိရီလင်္ကာရဲ့နှွေစဘာအထွန်းနှုန်းထိခိုက်စေခဲ့ပါတယ်။နိုင်ငံတွင်းအော်တိုဝါလာကုန်တိမိုးခေါင်နေအောင်မယ်လို့ခန့်မှန်းထားပါတယ်။မိုးရေမရဘူးဆိုရင်စိုက်ပျိုးရေးထွက်ကုန်ရော့ကျပြီးကုန်စည်နှုန်းတွေခေါင်ခိုက်လာမှာဖြစ်ပါတယ်။မိုးရေလောင်ကန်တွေလက်တလောခန်းချောက်လာနေပြီးတိရီလင်္ကာနိုင်ငံတစ်လွှာလေအေက9000ခွဲလောက်စဘာကင်းနေပျက်စီးကုန်တယ်လို့ဆိုပါတယ်ခင်ဗျာ။တရုတ်နိုင်ငံလို့ Xiaomi smartphone ရောင်းရတဲ့ဝင်ငွေက2023ခုနှစ်ရဲ့ဒုတိယ3လပတ်တည်း400ခန့်နှုန်းကျဆင်းသွားတယ်လို့ဆိုပါတယ် Xiaomi smartphone handset ရောင်းအားကျလာပြီးရောင်းရတဲ့ဝင်ငွေကမနှစ်ကဒီလိုကာလမျိုးမှာယွမ်ငွေဘီလီယံ90ကျော်ရှိခဲ့ရာကဒီနှစ်ထဲမှာတော့68ဘီလီယံယွမ်အထိရော့ကျသွားခဲ့တာပါဒါပေမဲ့စီးပွားရေးအကဲခတ်တွေခံမှန်းထားတဲ့ရောင်းရနိုင်ခြေယွမ်ငွေပမာဏ 65.13 ဘီလီယံထက်တော့များနေသေးတာတွေ့ရပါတယ်။အထရင်ဝင်ငွေကလည်းမနစ်ကတည်းကစာရင်ပိုတိုးလာနေပြီး149ရာခိုင်နှုန်းတိမြင့်တက်နေခဲ့တာပါ။ Xiaomi ကုမ္ပဏီကတော့ကုန်ကျစရိတ်တွေကိုဖျက်တောက်တာဖုန်းရဲ့စွမ်းဆောင်နိုင်ရည်ကိုမြင့်တင်တာစတဲ့ဝန်ဆောင်မှုတွေလှုပ်ဆောင်ပေမဲ့လည်းတရုတ်နိုင်ငံတွင်စမတ်ဖုန်းဈေးကွက်ထဲမှာဝယ်လိုအားကျဆင်းနေတာကိုတော့ရှောင်လွှဲလို့မရနိုင်ပဲဖြစ်နေပါတယ်။အထူးသဖြင့်တော့အိန္ဒိယနိုင်ငံဈေးကွက်တဲ့ Xiaomi smartphone ရောင်းအားအတော်ကြီးကျဆင်းနေပြီးတင်ပို့ရမယ့်ဖုန်းအလုံးကြီး5သန်းခွဲနီးပါးကျော့ကျသွားတယ်လို့ဈေးကွက်အကဲခတ်တွေကဆိုပါတယ်။ဒါကြောင့်အခုဆိုရင် Xiaomi ဖုန်းကုမ္ပဏီဟာပြည့်စစ်ကားထုတ်မဲ့ဘက်ကိုခြေဦးလှည့်ဖို့ပြင်ဆင်နေပြီးအစိုးရရဲ့ခွင့်ပြုမိန့်လည်းရထားပါတယ်။လာမယ့်ဆယ်နှစ်အတွင်းပြည့်စစ်ကားထုတ်မဲ့လုပ်ငန်းအတွက်ဒေါ်လာ10ဘီလီယံယင်းနှီးမြှုပ်နှံသွားမှာဖြစ်ပြီး2024ပထမနှစ်ဝက်ထဲမှာကားရီစထုတ်ဖို့ရည်မှန်းထားပါတယ်ခင်ဗျာ